okay ဒီတစ်ခါကျွန်တော်ဂျင်းချက်ကက်လေးတဲ့ပုံမှာအာဘောတချို့ကျွန်တော်ပြင်ထားတယ်အဲ့ဒီအာဘောတစ်ခုချင်းစီတိုင်းဝင်လာကျွန်တော်ကဘယ်လိုသင်းဖြတ်သွားလဲဆိုတော့အခုလိုမျိုးညိုရင်းပျက်စီးလာတဲ့အချိန်တွေအမျိုးမျိုးရှိပေမဲ့လည်းလောကကြီးမှာအငြင်းနဲ့အလားမပြည့်ရှိနေတဲ့ဘန်းတွေရဲ့အလားနဲ့ကျွန်တော်ရဲ့အမျိုးပညာပေါက်ဆက်ပြီးတော့ကျွန်တော်ဖြတ်ထားတာပါဆိုတော့ခက်ခက်ကြည့်ပါ